เสียหน้าเต็มมีแต่หนาวในงานด้วยมันที่เงียบมือเรนเนี่ยเสกองสิตพ่อวันนี้เนี่ยมันเทมันเทนตัวเสียมือเรนพันสิมือเรนกูปีตัวเรนเนี่ยยังใส่จงด้วยเนี่ยมาเลยเดี๋ยวเรนสมมุติมันชีเรชเองโอ้โชยสเนี่ยพี่โอพี่เอพี่เนี่ยจังกูคนกองอยู่ปีดูเสียมือเรนเนี่ยมันจะขนาดสุดลุพี่บอลเนี่ยปีพูดลูกขยันละใจไม่สวยปีงูต้องขยันมือเรนเนี่ยสิ่งมาเลยถ้าเป็นเสกองสิตพ่อวันนี้ฮะแล้วส่งแล้ววันเนี่ยจะชนเนี่ยเรามาแล้ววันเรียบที่ลงยองยังกินสกันเรื่อยตาสีเรื่อยแล้วมาตัวละนี่แหละตัวเรื่องเช่นมีเสื้อเสื้อมีอยู่เลยสิ่งนี้ละเจ้าปีตัวเรื่องนี้เนี่ยลงจากมุกเข็มแม่ตัวมีอยู่ขันซานี่ยาเลยลูกเจ้าดามอยู่ในมันนี่ไทยเนี่ยกูเอาเฮงก์สูบอะไรดีกว่าเราไม่ลงจากมุกเนาะเจ้าเดียวเนาะอะไรแบบนี้เนาะมาเปลี่ยนตัวให้แบบพี่เป้กูสีเสกองสียาเป้กูเป้ตาตาพี่ฟงสีพี่เป้เป็นนายชามละดามุดีลูกเป้ขันมาละกูตัวเนี่ยมาเป้กูเป้มาปงกูเองโอ้ดีกว่าดีเสกองสียากูดีนี่เสียลูกเดียวมีอาฟันเนี่ยกูมีอาป่าตัวมละอะไรแบบนี้เนาะอะไรแบบนี้กูสีใบสายยาลงจากมุกไม่ชีวอะไรก็จงเดียวเนาะตู้นี่เนี่ยเนี่ยเป็นแบบตัวละเลยขามาพงกูต้องไม่อยู่เป้ไอ้เท่ามาตาเท่าไปစကောက်စီတပ်ဖွဲ့ဝင်ရဲ့စစ်ဆေးမှုနဲ့ကြုံရကြမှာပြဿနာမဖြစ်စေဖို့ဖုန်းနဲ့က application အချို့ကိုဖြတ်ထားတယ်လို့ဆိုပါတယ်။ရန်ကုန်မြို့ထဲမှာစစ်ကောက်စီတပ်ဖွဲ့ဝင်တချို့ရဲ့ဘန်ကားတွေအပါအဝင်စစ်ကောက်စီတောက်တိုင်တွေကိုမျိုးပြပြောက်ကြအဖွဲ့တွေကဘုံဖောက်ခွဲတာတနက်နဲ့ပြစ်ခတ်တက်ခတ်တာတွေပြုလုပ်ရင်းစစ်တပ်ကလမ်းကိုပိတ်ပြီးနှိစက်ရလူတွေကားတွေကိုတားဆီးစစ်ဆေးတာမျိုးလည်းရှိနေပါတယ်။ပြီးခဲ့တဲ့မေလ31ရက်နေ့ကရန်ကုန်မြို့လေလူစီကားရနေရာဖြစ်တဲ့အနော်ထားလမ်းနဲ့35လမ်းတောက်ကားမတိုင်မှာဘုံပေါက်ကွဲမှုဖြစ်ပွားပြီးလူတဦးတည်ဆုံးကထိခိုက်ဒဏ်ရာရသူတွေလည်းအများပြားရှိခဲ့ပါတယ်ဒီဖြစ်စဉ်ကြောင့်ပြည်သူတွေအကြားစိုးရိမ်ထိတ်လန့်မှုတွေဖြစ်ပေါ်ခဲ့ပြီးလူအများရှိတဲ့ကားမတိုင်မှာစစ်ကောင်စီဘက်ကလှုပ်ကြပြီးဘုံဖောက်ကွဲတာဖြစ်နိုင်တယ်လို့ယူဆသူတွေလည်းရှိနေပါတယ်ပုံမှန်ရုံးတဲ့ရုံစင်လောရတဲ့သူတွေအနေနဲ့ဒီလိုမျိုးကားမတိုင်မှာဘုံဖောက်ကွဲတာကြောင့်စိုးရိမ်ထိတ်လန့်မှုတွေရှိတယ်လို့ကမာယုံမျိုးနယ်မှာနေထိုင်တဲ့အသက်26နှစ်အရွယ်မဲမျိုးမျိုးကပြောပါတယ်ကားမတိုင်လိုမျိုးနေရာမျိုးကြတော့တော့ဟာဟိုတမင်ဆက်ကြီးကိုလုံးတလုံးကိုခံစားရတယ်ပေါ့နော်ဘယ်တော့လည်းမတိုင်လို့မနေရလို့ပါဘုံခွဲရတော့ဒီမှာမကြိုက်ဘူးရှင်။ညာဘက်တောင်မဟုတ်ဘူးလို့နေဘက်ဆိုရင်တောင်မှမလုံးချုံတော့ဘူးလို့ရှင်ကုန်ပါစုလေကဘုံပေါက်ကွဲတဲ့ကိစ္စနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနအမြဲတမ်းတွန်းဝင်ဦးနိုင်ထူအောင်ကဒီပေါက်ကွဲမှုကိုအပြင်းထန်ဆုံးရှုတ်ချပြီး NUG လက်အောက်ကအဖွဲ့တွေလှုပ်ဆောင်တာလုံးဝမဟုတ်ဘူးလို့မြန်မာနိုင်ငံကိုဖြေဆိုထားပါတယ်စစ်ကောင်စီဘက်ကတော့ဒီပောက်ကွဲမှုဟာ PDF အဖွဲ့ဝင်ကလှုပ်ဆောင်တာဖြစ်တယ်လို့မှတ်တိုင်အနာက CCTV ကင်မရာမှတ်တမ်းနဲ့တင်းစီရမိတဲ့လက်ကင်ဖုံးပါအချက်လက်တွေပေါ်မူတည်ပြီးဂျွန်လာတရနေ့ကသတင်းစာရှင်းလင်းပွဲမှာထုတ်ပြန်ပြောဆိုခဲ့ပါတယ်ဆရာနာသိမိနောက်ပိုင်းစီးပွားရေးကျဆင်းမှုတွေကြောင့်အလုံးလက်မဲ့လူဦးရေတိုးလာတာကုန်စည်နှုန်းကြီးမြင့်မှုတွေကြောင့်ဒုစရိုက်မှုတွေပိုများလာတယ်လို့ရန်ကင်းမြို့နယ်မှာနေထိုင်တဲ့ကိုရဲရင်နိုင်ကဆိုပါတယ်အခုလက်ရှိမှာလူတယောက်နဲ့တယောက်ယုံကြည်မှုမရှိတော့ဘဲကြီးလန့်ဆာဆာဘဝနဲ့နေထိုင်သွားလာနေရတယ်လို့ contract engineer အဖြစ်လုံးလောက်ကိုင်းတဲ့ကိုရဲရင်နိုင်ကဆိုပါတယ်ပြောရမယ်ဆိုရင်လုံခြုံမှုကရှိ ਉ မရှိတော့တဲ့အနေထားလို့ပြောလို့ရတယ်ကြီးလန့်ဆာဆာနဲ့နေရတာပေါ့နော်သူ့ကိုကိုမယုံကိုကိုသူမယုံနဲ့ပေါ့စစ်တောင်စီတက်တွေကဒီဖမ်းပြီးတော့ရှာဖွေစစ်ဆေးမှလည်းကြုံရနိုင်လို့ဒီခိုးဆိုးလူနိုင်ပေါ့နော်ကိုဖုံးလူဝါမလားငွေလူဝါမလားစတဲ့ဟာတွေနဲ့လည်းကြုံရတဲ့အနေထားမျိုးဖြစ်နေတာပေါ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာသူတို့ကိုစန့်ကျင်တော်လှန်နေသူတွေကိုပြစ်မှတ်ထားအရေးယူမှုတွေဖမ်းဆီးနှိပ်စက်မှုတွေလှုပ်ဆောင်နေပြီးပြည်သူတွေရဲ့လုံခြုံရေးကိုအရေးမဆိုင်တာကြောင့်ဒုစရိုက်ကျူးလွန်သူတွေဟာပုံပိုတင်ရဲလာတာလည်းဖြစ်ပါတယ်။ဒါကြောင့်နေစဉ်တွာလာလှုပ်ရှားနေတဲ့ရန်ကုန်လူထုဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒုစရိုက်သမားတွေရဲ့ရန်ကြောင့်မလုံခြုံမှုဟာတစ်နေ့ထက်တစ်နေ့ပိုပြီးဆိုးဝါးလာနေပါတယ်ခင်ဗျာ။